အနာသိစစ်ကောင်စီကိုနီလာမျိုးစုံတုံးမီတိုက်ထုတ်နေပေမဲ့စာတင်ကျောင်းတွေကိုပုံခွဲတိုက်ခိုက်သွားမှာမဟုတ်ဘူးလို့ကြိုက်ထုတ်တော်လိုင်းရဲ့အင်အားစု KRF ကဇွန်လ3ရက်နေ့မှာထုတ်ပြန်ကြေညာလိုက်ပါတယ်။ကြိုက်ထုတ်မျိုးနဲ့စစ်ကောင်စီအုပ်ချုပ်ရေးအဖွဲ့ကပြီးခဲ့တဲ့ဇွန်လ2ရက်နေ့မှာနန်းစီဒီယမ်ဆရာဆရာမတွေကိုအရေးပေါ်အစည်းအဝေးခေါ်ယူပြီးတပတ်အတွင်း PDF တွေကစာတင်ကျောင်းတွေကိုဖောက်ခွဲရေးပြုလုပ်ဖို့စီစဉ်နေတဲ့အတွက်မိမိတို့ကိုယ်တိုင်လုံခြုံရေးဆောင်ရွက်ဖို့နဲ့လိုအပ်ရင်စစ်တပ်ကိုအကူအညီတောင်းခံနိုင်ကြောင်းမဟုတ်မမှန်ဝါဒဖြန့်ချီလာတယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။အခုလိုလုပ်ရဟာစစ်ကောင်စီကတော်လိုင်းအင်အားစုတွေနဲ့ပြည်သူတွေကြားမှာတွေးခွဲတာဖြစ်ပြီးတော်လိုင်းအင်အားစုတွေအနေနဲ့ရုံမှကောက်ချက်တဲ့နိလန့်တွေကိုလုံးဝပြုတ်လုသွားမှာမဟုတ်ဘူးလို့ကြိုက်ထုတ်တော်လိုင်းအင်အားစု KRF ကထုတ်ပြန်ထားပါတယ်။တော်လိုင်းအင်အားစုတွေဟာပြည်သူတွေရဲ့အသက်အဝယ်စီစဉ်တွေကိုကာကွယ်ပေးနေတဲ့အတွက်ကြောင့်စာတင်ကျောင်းတွေကိုပုံခွဲတိုက်ခိုက်မှာမဟုတ်သလိုပြည်သူတွေအနေနဲ့လည်းစစ်ကောင်စီဘက်ကတွေးခွဲလာတဲ့ကိစ္စရပ်ပေါ်အထူးသတိပြုကြဖို့ကျိုက်ထုတ်တော်လိုင်းရဲ့အရာစု KRF တာဝန်ရှိသူတို့ကတန်လင်းတိုင်းမျိုးပြောပါရယ်။ဒါအပြင်ပြည်သူတွေအနေနဲ့လည်းအပြစ်မဲ့ကလေးတငယ်တွေရှိနေတဲ့စာတင်ကျောင်းတွေကို PDF အမည်ခံကဖောက်ခွဲမှုတွေပြုလုပ်လာပါကနိုင်တလဝိုင်းဝန်းဖော်ထုတ်ကူညီပေးကြဖို့ကျိုက်ထုတ်တော်လိုင်းရဲ့အရာစု KRF ကတောင်းဆိုထားပါရယ်။